အားလုံးပဲမင်္ဂလာပါမင်္ဂလာရှိသောညချမ်းလေးပါကျွန်တော်ရဲ့သူတော်အောင်ချင်းမိတ်ဆွေညီကိုမောင်နှမများအားလုံးပေါ့နော်မနေ့ပြန်ဆိုရင်ကျွန်တော်တို့18ရက်8လ2026เนาะကဲအင်္ဂါနေ့လေးကိုပြန်လည်ပြီးတော့ရောက်ရှိလို့လာပါပြီကဲအင်္ဂါနေ့နေကုံစားအချင်းလေးတွေမိန်းခွက်ကလေးတွေပတ်သီးလေးတွေထပ်မံပြီးတော့လာတင်ပေးတာဖြစ်ပါတယ်เนาะအကြိုက်တွင်လိုက်ဆော့လို့ရအောင်ဗီဒီယိုဖိုင်လေးကိုပြီးဆုံးအောင်ကြည့်ပေးပါเนาะကဲကျွန်တော်ရဲ့ချစ်မိတ်ဆွေညီကိုမောင်နှမများအားလုံးเนาะဒီနေ့တနင်္လာနေ့လေးမှာတော့ဖရီးသမားတွေနေတိုက်သမားတွေဆိုရင်လည်းနှစ်သီးစားလေးနဲ့အဖွင့်လှခဲ့ကြပြီတုံညပတ်သီး40မိန်းကွက်เนาะအားလုံးပဲဒါနေကုန်ဖရီးသမားတွေအားလုံးပဲเนาะရကြလိမ့်မယ်နှစ်သီးစားနောက်ပြီးတော့เนาะကျွန်တော်စီမှာဗုဒ္ဓဘူးမကျော်အာမခံမွေးကွက်ယူထားတဲ့ညီကိုမောင်နှမတွေဆိုရင်လည်းဒီနေ့เนาะကဲကျွန်တော်တို့စောစောစီးစီးပဲတနင်္လာနေ့မှာတင်မယ်အားလုံးပဲ40မိန်းတကွက်ကောင်းဗုဒ္ဓဘူးမကျော်တဲ့ရှယ်မွေးကွက်ထွက်သွားပြီเนาะကဲအားလုံးပဲဘယ်သူတွေဘယ်လောက်ဖို့ရတယ်ဆိုတာကိုယ့်ဘက်ကိုကွန်မန့်လေးတွေထဲမှာဝင်ပြီးတော့မှန်ပေးသွားလိုက်ပါနောက်တစ်ခုကကျွန်တော်ဒီတစ်ပတ်မှာအစောဆုံးလာမယ်လို့เนาะမပြောက်တဲ့ဇာတို့လေးတွေ4 2 9အခု4လဲထွက်သွားပြီ2လဲထွက်သွားပြီ9တလုံးပဲကျန်တယ်เนาะအဲ့ဒီ9ကိုဇာတို့လိုက်ချင်တဲ့ညီကိုမောင်နှမတွေဆက်လိုက်ပါကျင်းတည်လာပါလိမ့်မယ်အစောဆုံးလာပါလိမ့်မယ်เนาะကဲဒါကြောင့်မို့ဇာတို့ဆိုရင်လည်းတလုံးပဲကျန်ပါတော့တယ်เนาะကဲ Facebook ကညီကိုမောင်နှမတွေဒီဗီဒီယိုပိုင်းကိုမြင်ပြီးတွေ့ပြီဆိုရင်တယောက်မြင်တယောက် share ပါနှစ်ယောက်မြင်နှစ်ယောက် share ပါ like လက်မအသေးလေးတွေနဲ့ဝန်းရံပေးပါเนาะကဲများများလေး share ပေးပါကျွန်တော်တို့မနေ့ပြန်เนาะအင်္ဂါနေ့နေကုံစာမှာเนาะဘိုင်နေနဲ့ဆိုရင်ခွန်ဘိုင်နှစ်ဘိုင်ခွန်ပတ်တီးနှစ်ပတ်တီးပေါ့เนาะအားကောင်းဆုံးခွန်နဲ့ပတ်သက်တဲ့ main ကွက်ကလေးတွေဆိုရင်ခွန်6ခွန်8ခွန်9ခွန်1ဒါခွန်နဲ့ပတ်သက်တဲ့အကြိုက်ဆုံး main ကွက်ပါခွန်6ခွန်8ခွန်9ခွန်1ပါခွန်နဲ့ပတ်သက်တဲ့အကြိုက်ဆုံး main ကွက်ပါကဲအားလုံးပဲနှစ်နဲ့ပတ်သက်တာကတော့26 28 29နှစ်တပဲဖြစ်ပါတယ်26 28 29နှစ်တပဲဖြစ်ပါတယ်ဒါနှစ်နဲ့ပတ်သက်တဲ့အကြိုက်ဆုံး main ကွက်ပါเนาะကဲကျွန်တော်ထုတ်ပေးတဲ့မိန်းကွက်ယောဂကလေးတွေမကြိုက်လို့ကိုလုံးမိုင်ကိုကြီးရလို့တွဲဆော့ခြင်းနဲ့ကတ်ဆော့ခြင်းနဲ့ဆိုရင်အင်္ဂါနေ့မှာအားကောင်းဆုံးဝမ်းကျိန်သည်9အချိန်အဓိကပတ်တိကိုဦးစားပေးဆော့တယ်ဆိုတဲ့ချစ်မိတ်ဆွေညီကိုမောင်နှမများအားလုံးเนาะအင်္ဂါနေ့နေကုံဆောင်မှာအားကောင်းဆုံးပတ်တိသည်ခွန်ပတ်တိနှစ်ပတ်တိအားကောင်းဆုံးဖြစ်ပါတယ်ကြိုက်တွင်လိုက်ဆော့ပါเนาะစေတနာနဲ့တင်ပေးတာပြလို့ပေါက်လို့ရလို့လည်းဘာမှပြီးစီရမလို့ပါဘူးကျွန်တော်ရဲ့ချစ်မိတ်ဆွေညီကိုမောင်နှမများအားလုံးပေါ့เนาะကျွန်တော်ရဲ့အမျိုးများအားလုံးเนาะပေါက်တယ်ရတယ်ဆိုရင်ဝမ်းသာပီတိဖြစ်ပါတယ်ကဲဒါကြောင့်မို့ဘသူတွေဘလောက်ပိုးရတယ်ဆိုတာလေးတွေကိုကိုယ့်ဘက်ကိုကွန်မန့်လေးတွေထဲမှာဝင်ပြီးတော့မှန်ပေးသွားလိုက်ပါကဲအဖွင့်လာကြတဲ့เนาะအဖွဲ့ဝင်တွေကောပရိသမားတွေကောเนาะဘသူတွေဘလောက်ပိုးရတယ်ဆိုတာဝင်မှန်ပေးသွားပါကဲအားလုံးပဲအခုလိုကြည့်ရှုပေးတာအတူတူပဲကျေးဇူးတင်နေအင်္ဂါနေ့မှာလည်းထပ်မံပြီးတော့ကံကောင်းကြပါစေထပ်မံပြီးတော့ရကြပါစေဗျ